ကဲဘာသာတွေကျွန်တော်တို့ခုတစ်ပတ်ကစားတော့မယ်ကြော်တော်ဝင်းနဲ့လိမ့်လင်ကြတို့ရဲ့ပွဲစဉ်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရဲ့တချို့မြန်မာပိသက်တွေကလိမ့်လင်ကြတို့ဘက်ကိုတွားပြီးတော့ဒါအလွန်ကျူးပြောတာဆိုတာတွေအလွန်ကျူးကွန်မန့်ရေးတာတွေအများကြီးကိုတွေ့နေရပါတယ်ကျွန်တော်ပွဲတစ်ပတ်ကစားတော့မယ်ဆိုလို့ရှိရင်ဒီနှစ်ဖက် fighter တွေလေတိုက်တာနှစ်ဖက်ပိသက်တွေအပြန်အလှန်လေတိုက်တာကဒါအဖြစ်ပြောကြမှာမဟုတ်ဘူးဒါကဖြစ်လေဖြစ်တာရှိတဲ့အရာတစ်ခုပဲဒီပွဲစဉ်စားထွက်တုန်းကဆိုလို့ရှိရင်လည်းကျွန်တော်မြန်မာပိသက်တွေကပြောကြတယ်ဘယ်လိုပြောလဲဆိုတော့ဒီပွဲဒီငါတို့ရဲ့ fighter AACC နဲ့အနိုင်သွားမဲ့ပွဲငါတို့ရဲ့ fighter က AACC နဲ့လိမ့်နေကြကိုအလဲထိုးသွားမယ်ဆိုတဲ့ပုံစံမျိုးတွေကိုအများကြီးတွေ့ရတယ်။ဒါပတ်သက်လို့အောင်လဲတွေ့ရလိမ့်မယ်လို့ထင်ပါတယ်။ဒါပေမဲ့အဲ့ဒီလိုစကားတွေရဗျာကျွန်တော်တို့လိုမြန်မာပေတွေအောက်တွေမြန်မာ social media အောက်တွေမှာရင်းကိစ္စမရှိဘူး။ကိုလူနဲ့ကိုအချင်းချင်းမှာဗျာကိစ္စမရှိဘူး။ဒါပေမဲ့အဲ့လိုမဟုတ်ဘဲနဲ့ဒီ one championship ရဲ့ပေအောက်တွေမှာပို့ပြီးတော့ဆိုတာအခုလိမ့်နင်ဂျာတို့ရဲ့အကောင့်အောက်တွေမှာပြီးလို့ရှိရင်ဒီသူတို့ကလပ်လွတ်စုဝမ်ဆိုတဲ့ဒီကလပ်ရဲ့ပေးအောက်တွေမှာပါသွားပြီးရမင်းတို့ငါတို့အမောက်သေးလို့ရတယ်လိမ့်နင်ဂျာတို့ဒီဘက်မှာအခွင့်အရေးမရှိဘူးဆိုတော့ပုံစံမျိုးတွေเนาะဒါကျွန်တော်တို့ပေးသက်တွေကသွားပြီးလေတိုက်ကြတာဒါပေမဲ့လည်းသူတို့ဘက်ကနေပြီးတော့ကျွန်တော်တို့ကိုဒါပြန်ပြီးတော့လေတိုက်တာမျိုးတွေလုံးဝမရှိဘူးသူတို့ဘက်ကလက်လျူရှုထားတယ်ပေါ့เนาะပွဲအတွင်းကိုပဲသူတို့ဘက်ကအဓိကအောင်ဆိုင်နေတာကိုတွေ့ရပါတယ်ကျွန်တော်တို့ဘက်ကဒီတချို့မြန်မာပိသက်တွေဆိုလို့ရှိရင်ဘယ်လောက်ထိဆိုသလဲဆိုတော့ဒီ Photoshop တွေနဲ့ပါဗျာတည်ရမှာလေတိုက်တာဟိုကျော်တော်ဝင်းကလိတ်ကင်တဲ့ပုံစံတွေပေါ့နော်ဒါအဲ့ဒါတွေကျွန်တော်အပြစ်မမြင်ဘူးဘာလို့ဆိုတော့ပွဲတစ်ပွဲမှာလေတိုက်တယ်ဆိုတာကဓမ္မတာပဲဖြီယိုဖြစ်စင်ပဲရှိလဲရှိတင်တယ်အဲ့မှာကျွန်တော်ဂျိုရှူအာဘန်တို့ဘာလို့ပွဲတွေမှာဆိုလဲဂျိုရှူအာဘန်ကလေတိုက်တာပဲသိတယ်မလားအဲဂျိုရှူအာဝင်းပွဲမှာကျွန်တော်ဖိုင်နာဘက်ကတစ်ဘက်ကလိမ့်နေကြကိုဒီပိသက်တွေကနေလေတိုက်တာကကိစ္စမရှိဘူးဒီမှာဆိုလိတ်ကင်တဲ့ပုံစံဖြစ်ဘာမှမဖြစ်โอเคအဲ့ဒီကလုံးဝအဆင်ပြေတယ်ဒါပေမဲ့အခုနောက်ပိုင်းမှာဘယ်လိုဖြစ်လာသလဲဆိုတော့ဒီလိမ့်နေကြနဲ့ပြအရင်တော့ကလပ်အတူတူပဲဖြစ်တဲ့ထုံးမင်းနိုင်နဲ့ပတ်သက်ပြီးတော့ထုံးမင်းနိုင်ကိုဟာမြန်မာပိသက်တွေကနေပြီးတော့သစ္စာပေါက်ဆိုပြီးတော့ပြောတာတွေပါကျွန်တော်ကတွေ့လာရတယ်ပေါ့နော်ဘယ်လောက်ထိဆိုသလဲဆိုလို့ရှိရင်ဒီလွတ်စုဝမ်ကလပ်ဘက်ကနေပြီးတော့ထုံးမင်းနိုင်ကဒီလိုမဟုတ်ပါဘူးဆိုပြီးပြန်ပြီးတော့ဖြည့်ရှင်းရတယ်ပြန်ပြီးတော့တောင်းပန်စာထုတ်ရတဲ့အထီကိုဖြစ်လာတယ်အဲ့လောက်ကြီးကြတော့အဆင်မပြေတော့ဘူးလေနော်ဘာလို့ဒီထုံးမနိုင်တို့ဒီလိမ့်နေကြတော့ဆိုတာကအခုဒီ one championship မှာဗျာဒီ one Friday fight ပွဲတွေနော်စပြီးလုပ်တယ်2023ခုနှစ်လောက်ကတည်းကသူတို့ကအဲ့ဒီမှာအတူတူလေ့ကျင့်လာခဲ့တာအဲ့တော့ထုံးမနိုင်တို့ပလာတာရောင်းတယ်ဗျာပလာတာရောင်းပြီးတော့သူပြင်လာတဲ့အချိန်မှာအဲ့လွတ်စုဝမ်ကလပ်မှာလေ့ကျင့်ရင်လည်းသူကနိုင်ပွဲတွေရပြီး one ကိုရောက်လာခဲ့တာဘယ်လိုဖြစ်ထုံးမနိုင်ဆိုတာကလည်းကျွန်တော်တို့ fighter ပဲကျွန်တော်တို့ fighter ကိုသူတို့ကပြုစုပြောထောင်ပေးလိုက်တယ်အဲ့တော့ကျွန်တော်တို့နဲ့လည်းဗျာဟိုရန်ဘတ်တွေမဟုတ်မိတ်ဆွေကလပ်လို့ကျွန်တော်တို့ကပြောလို့ရတယ်ပေါ့နော်အခုနောက်ပိုင်းဒီထုံးမင်းနိုင်တို့ထုံးမင်းအောင်တို့လာလေးချင်းတဲ့အခါမှာသူတို့နဲ့ရင်းနေတဲ့ကလပ်ဆိုတာကလည်းဒီလူစုဝမ်ကအရင်ကြီးဆုံးပဲဒီတို့ကြောင့်မို့လို့ပွဲတိုင်းကိုသူတို့ကအမှပြင်ဆင်ရတယ်အခုတစ်ပတ်မှပြင်ဆင်တာမဟုတ်ဗျာအရင်ဟိုလွန်ခဲ့တဲ့နှစ်တွေကထုံးမင်းအောင်တို့ဒီ1ကိုစပြီးရောက်လာကြတဲ့ကအဲ့ဒီမှာပဲပြင်ဆင်နေကြတာဟုတ်မလားဒါပေမဲ့အခုတစ်ပတ်မှကျတော့ဒီကျော်တော်ဝင်းနဲ့လိမ့်နေကြတော့ကထိုးမယ်အဲ့ဒီမှာထုံးမနိုင်တော့ရှေ့ဘက်မှာသွားလေ့ကျင့်နေဆိုတော့တချို့တွေကရေးကြတာကြာပြောမှဆိုဟိုမြောက်ထိုးပင်းကောလောက်တာဗျာသိလားအဲ့ဒါရတော့အဆင်မပြေဘူးဘာလို့လဲဆိုတော့တစ်ဖက်ကဒီလိမ့်နေကြတော့ကဗျာကျွန်တော်မြန်မာပိသက်တွေနဲ့ပတ်သက်တာပဲဖြစ်ဖြစ်မြန်မာဖိုက်တာတွေနဲ့ပတ်သက်တာပဲဖြစ်ဖြစ်သူတို့ဘက်ကအမြဲတမ်း respect ထားပြီးတော့ဆက်ဆံတယ်ဒါလိမ့်နေကြနေဆိုလို့ရှိရင်ကျွန်တော်မြန်မာဖိုက်တာ2ယောက်ထိုးဘူးတယ်နော်မိုးထောင်နဲ့လည်းထိုးဘူးသူတို့စောရန်နဲ့လည်းထိုးဘူးတယ်မိုးထောင်ကိုသူနိုင်လိုက်တယ်နိုင်လုံးကဆိုလို့ရှိရင်သူတို့ဘက်ကနေပြီးတော့အလွန်ကျူးလေတိုက်တာမျိုးတွေမရှိဘူးပုံမှန်လေးပဲ AACC လေးလည်းပဲသူနေသွားတယ်အဲ့ဒီဆွန်ရက်ပွဲတုန်းကဆိုပို့ဆိုးတာပေါ့နော်ဆွန်ရက်တုန်းကဆိုလို့ရှိရင်ဒါအငင်းပွားပဲဆုံးဖြတ်ချက်တွေနဲ့သူတို့အနိုင်ရသွားတယ်အနိုင်ရသွားတဲ့အခါမှာသူတို့ကဓာတ်ပုံရိုက်တယ်ဓာတ်ပုံရိုက်ပြီးတော့ဒီအနိုင်ကိုကျွန်တော်တို့ကအနိုင်လို့မတတ်မှတ်ပါဘူးပေါ့နော်ကျွန်တော်တို့မှာဒိုင်ရဲ့ဆုံးဖြတ်ချက်အတိုင်းပဲလိုက်နာလိုက်ရတာပဲရှိပါတယ်ပေါ့နော်အဲ့တော့ကျွန်တော်တို့နိုင်ပွဲရတဲ့ပုံမှာလည်းဂုဏ်မယူပါဘူးအမားပါသွားခဲ့တယ်ဆိုလို့ရှိရင်လည်းမြန်မာပိသက်တွေကိုတောင်းပန်ပါတယ်ဆိုပြီးတော့သူတို့ကိုယ်တိုင်ဓာတ်ပုံလေးတွေဒီလိုရိုက်ပြီးတော့ဒါလုပ်ပေးခဲ့တယ်ဗျာသိလားအဲ့တော့ပြောမယ်ဆိုလို့ရှိရင်လွတ်စုဝမ်ကလပ်ကကျွန်တော်တို့မြန်မာတွေကိုအမြဲတမ်းဒီလေးစားစားနဲ့ဆက်ဆံတယ်တချို့တော့ fighter တွေရှိတယ်တခြားကလပ်က fighter ကျွန်တော်လည်းအောင်တွေ့မှာပါအမြဲတမ်းကျွန်တော်မြန်မာ fighter တွေရှုံးတယ်ဆိုလို့ရှိရင်သူတို့ကလပ်က fighter တွေနဲ့ပြိုင်တာမဟုတ်ဘဲနဲ့တောင်မှပဲကျွန်တော်တို့ကိုတီးသက်တမင်နှိမ်ချပြီးလေတိုက်တာတွေရှိတယ်သိရမလားအဲ့လိုမျိုးကိုတွေကိုလေတိုက်တဲ့ဒီကလပ်က fighter တွေဆိုရင်အစကုန်လေတိုက်ဗျာကျွန်တော်ပြောတာဘာမှမဖြစ်ဘူးဒါပေမဲ့အခုဒီလွတ်စုဝမ်တို့ဘာလို့ကြတော့သူတို့ကကျွန်တော်တို့အမြဲတမ်း respect ထားခဲ့တယ်ကျွန်တော်နဲ့ဒီကျွန်တော်တို့ fighter တွေနဲ့ထိတိုက်တွေ့ပြီးအနိုင်ရခဲ့တာတောင်မှပဲသူတို့ကလုံးဝအောင်ပွဲခံနိုင်မှုမရှိဘူးပြီးတော့အမှားယွင်းနေပါသွားခဲ့ရင်လည်းအမြဲတမ်းတလေးလေးစားနဲ့တောင်းပန်တဲ့ကလပ်ဖြစ်တယ်
အဲ့တော့အခုတစ်ခေါက်မှာကျွန်တော်တို့ fighter နဲ့သူတို့ fighter နဲ့တွေ့တယ်အဲ့တော့ပြိုင်ဘက်တွေဖြစ်ခဲ့တယ်ဆိုရင်မဲ့ကျွန်တော်ကရန်သူတွေမဟုတ်ဘူးဗျာသိလားမိတ်ဆွေတွေပဲဗျာသိလားဒီတို့ကြောင့်မို့လို့ကျွန်တော်တို့ကဒီပွဲကိုနှစ်ဖက်စလုံးကတလေးတစားနဲ့စင်ပေါ်မှာရှင်းပြနေတာမျိုးပေးသက်တွေကလည်းတလေးတစားနဲ့ဒီပွဲကိုဝင်းရတာမျိုးပဲဖြစ်တဲ့တယ်အကယ်၍ဒီပွဲထိုးလိုက်တယ်ဗျာပွဲထိုးလိုက်တဲ့အခါမှာကျွန်တော်တို့ကျော်စောဝင်းကနိုင်သွားတယ်လေးနေကြအောင်လဲထိုးနေဖြစ်နိုင်သွားတယ်မထားလိုက်နိုင်သွားတယ်ဆိုလို့ရှိရင်လည်းအလွန်ကြီးတွေလင်မတိုက်စေချင်ဘာလို့လဲဆိုတော့ကျွန်တော်ကပြောသလိုပဲသူတို့ကကျွန်တော်နဲ့မိတ်ဆွေကလပ်ဖြစ်တယ်နော် respect ရှိတဲ့ကလပ်ဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်ကသူတို့ကိုကျော်ဆောင်ဝဲအလဲထိုးနိုင်သွားနေတာမှာပဲအရင်လေမတိုက်ပါနဲ့ပြင်မှာတခြားကောင်းနေဆိုရင်တိုက်ပြသိတယ်မလားကျွန်တော်တို့အမြဲနှိမ်ချနေတဲ့ကောင်းနေဆိုတိုက်အကယ်၍လိမ့်နေကြကဗျာဒီကျော်ဆောင်ဝင်းကိုနိုင်သွားတယ်အခုဆွန်ရတ်တို့လိုဗျာဒီအငင်းပွားဝဲဆုံးဖြတ်ချက်နဲ့နိုင်သွားတယ်ဆိုလို့ရှိရင်လည်းတအားကြီးသွားမဆဲစေခြင်းသိရမလားအဓိကအနိုင်ရှုံးဆုံးဖြတ်တာက fighter တွေမဟုတ်ဘူးမဘိဓာတွေကဆုံးဖြတ်တာဖြစ်တယ်ဒီတို့ကြောင့်မို့လို့ကျွန်တော်ကအဲ့လိုမျိုးတွေမဖြစ်စေချင်ဘူးပေါ့နော်နောက်ပြီးတော့ဒီထုံးမင်းနိုင်ကိုကလပ်အတူတူလေ့ကျင့်တယ်ဆိုပြီးတော့ကျော်ဆောင်ဝင်းရဲ့အားနဲ့ချက်တွေကိုပြောတယ်ဆိုတချို့တွေဆွဆွဲကြတာရှိတယ်ပေါ့နော်ဒါကလည်းဘယ်လိုဖြစ်ဗျာပြောရင်လည်းပြောမှာပဲမပြောရင်လည်းမပြောဘူးပဲဒါပေမဲ့အသင်းဖြစ်သွားပြီဗျာဒီလေကျွန်တော်ဘောလုံးအသင်းကိုပဲကြည့်ဘောလုံးအသင်းမှာဆိုလို့ရှိရင်ဒီမန်ယူမှာဆိုလို့ရှိရင်နိုင်ငံပေါင်းစုံကလာတဲ့ဒီအသင်းသားတွေရှိတယ်ဗျာအဲ့တော့ဒီအသင်းနိုင်ဖို့အတွက်ကိုပဲသူတို့ကလောက်ကြတာဒိုလီနဲ့ရိုနီဆိုလို့ရှိရင်ရိုနီအနီကထုတ်ခံရအောင်လို့ဒိုလီကသွားပြောတာရှိတယ်နိုင်ငံပွဲမှာလေအင်္ဂလန်နဲ့ပေါ်တူဂီပွဲမှာဒါပေမဲ့ကလပ်သင်းရောက်တယ်ဆိုလို့ရှိရင်သူတို့ကတသွေးတသားဖြစ်သွားပြန်အဲ့လိုမျိုးဗျာသိလားကျော်ဆောင်ဝင်းလည်းကြည့်လိုက်ကျော်ဆောင်ဝင်းဆိုလို့ရှိရင်အခုဖက်တက်မှာလေ့ကျင့်တယ်ထိုးရမှာထိုင်းပြန်ပဲဒါပေမဲ့သူ့ဘသူကလေ့ကျင့်ပေးတယ်ထိုင်းတွေကပဲသူလေ့ကျင့်ပေးတာလေဟုတ်တယ်မလားအဲ့တော့ထိုင်းတွေလေ့ကျင့်ပေးတဲ့ဒီ1 2K တို့ကျွန်တော်တက်စပေါက်ဆိုပြီးထိုင်းနဲ့တော့ပြောလို့မရဘူးဗျာသိလားအဓိကကဒီ1 championship တို့ကမ္ဘာစင်မြင့်ထပ်မှာသွားနေတဲ့ပုံစံကသူကအသင်းအဖွဲ့စိတ်တက်နေပဲသွားတာနိုင်ငံအတွက်ဆိုနောက်မှာပဲထားသေးတယ်သိရမနိုင်ငံတူလို့ဆိုပြီးတော့အားပေးတာမျိုးထက်ကိုယ်နဲ့အသင်းသူတဲ့သူတွေကိုပို့ပြီးတော့အားပေးကြတယ်အခုဒီဘက်မှာဆိုလို့ချင်း PK ဆန်ချမ်းကျန်ကဒီ Espanza ဆိုတဲ့ fighter နဲ့ဒီဘီနန်ကပေါ်တော်နဲ့ထိုးမယ်သူတို့ကလပ်က fighter တွေကသူတို့ Espanza ကိုပဲသူတို့အားပေးမှာပေါ်တော်ကိုအားပေးမှာမဟုတ်ဘူးအဲ့လိုမျိုးလေးတွေခွဲမြင်ကြဖို့တော့လိုလိမ့်မယ်ပေါ့နော်အဲ့တော့ထုံးမနိုင်တို့ဘက်ကိုလည်းတွားပြီးတော့တစ်စပေါက်ဆိုတွားပြောတယ်အဆင်မပြေဘူးပေါ့နော်ပြီးတော့လက်နေကြတို့ဘက်ကိုလည်းတအားကြီးတွားလေတိုက်တာတွေကအဆင်မပြေဘူးဗျာသိလားအဲ့တော့ကျွန်တော်ကတော့ဖြစ်နိုင်တယ်ဆိုလို့ရှိရင်တလေးတစားနဲ့ပေါ့နော်အပြန်လှန်သွားသင့်တယ်လို့ထင်ပါတယ်နောက်ပြီးတော့ကျွန်တော်တို့မြန်မာတွေကဗျာပြောမှဆိုရင်ရလက်ကောင်းကြတာမဟုတ်ဘူးဗျာသိလားအဲ့တော့တစ်ဖက်သားကကိုယ့်ကိုရလက်မကောင်းတဲ့အချိန်မှာလေလာတိုက်တယ်ဆိုရင်လည်းလုံးဝမခံနိုင်ဘူးကျွန်တော်မြန်မာပြည်သားတကယ်မခံနိုင်ကျွန်တော်လည်းမခံနိုင်ဘူးဗျာသိလားအဲ့တော့ကိုဒီဘက်ကလည်းအဲ့လိုမခံနိုင်ဘူးဆိုသူများကလည်းအဲ့လိုသွားပြီးတော့လေမတိုက်စေချင်ပါဘူးတိုက်တယ်ဆိုလို့ရှိရင်အတိုင်းအတာတစ်ခုတည်းပဲကျွန်တော်ကတော့လုံးစေချင်ပါတယ်ပေါ့နော်အဲ့တော့ထင်းထင်းသိမ်းလေးလောက်ကြပါလို့ပဲကျွန်တော်ကတော့ပြောချင်ပါတယ်အခုတစ်ခေါက်ကတော့တအားကိုရုပ်ဆိုးလို့နေဗျာဒီလူစုဝန်တို့ကလပ်ဘက်ကနေပြီးတော့ထုံးမနိုင်ငံဒီလိုဖိုက်တာမဟုတ်ပါဘူးဆိုပြန်ဖြည့်ရှင်းရတဲ့အဆင့်ထိရောက်လာတော့တော်တော်ကြီးကိုစိုးရွားတယ်သူတို့ဘက်ကတော့ကိစ္စမရှိဘူးဒါပေမဲ့ကျွန်တော်တို့ပေးသက်တွေကိုဒီအဓိကထားရမှာတော့ထားပေးသက်တွေဘယ်လိုမြင်တယ်လဲဆိုရင်ဒီကောင်နဲ့အစင်တမ်းမရှိဘူးလို့ထင်သွားမယ်သိပါအဲ့ဒါကြောင့်မလို့ကျွန်တော်ကအဲ့လိုအကျင့်တွေကိုပြင်ပါနောက်ပြီးတော့မြောက်ထိုးပင်းကိုလုံနေတဲ့ page တွေလည်းရှိတယ်ကျွန်တော်သိရတယ်ပေါ့နော်အဲ့ဒီ page တွေလည်းအဲ့လိုလုပ်ရက်တွေကိုမလုပ်ပါနဲ့လို့ပဲကျွန်တော်ကတော့ဒီနေရာကနေတောင်းဆိုချင်ပါတယ်ဗျာဟုတ်ကဲ့ပါကျွန်တော်ပြောတဲ့နေရာမှာအမားလေးတွေပါသွားခဲ့ရင်လည်းနားလည်းပေးပါလို့တောင်းဆိုချင်ပါတယ်အဆုံးလေးကြည့်ပေးတဲ့အတွက်လည်းအားလုံးကိုကျေးဇူးများတင်ပါတယ်